ဆေးရဲမွေးတေးလာတဲ့မြန်မာနိုင်ငံမှာတရားမဝင်လောင်းစားလုပ်ငန်းတွေဟာရှင်သန်ရာစီးပွားရေးထွက်ပေါက်လုပ်ငန်းတွေဖြစ်ကြီးထွားဖွံ့ဖြိုးနေပါတယ်။အဲ့ဒီတရားမဝင်လောင်းစားလုပ်ငန်းတွေကြောင့်မလို့ပြည်သူလူထုဘဝမြောက်များစွာဟာထိခိုက်နစ်နာနေရပါတယ်။အခု NLD စိုးရသည့်လက်ထက်မှာလည်းပဲတရားမဝင်လောင်းစားတွေဟန်တားဖို့အတွက်စိန်ခေါ်မှုတရက်ဖြစ်တရှိနေပါတယ်။ဒီတစ်ပတ်ဒီဘက်မှာတရားမဝင်လောင်းစားတွေဘယ်လိုဟန်တားမလဲဆိုတဲ့ခေါင်းစဉ်နဲ့ကင်ပီနယ်ဖန်မြို့တော်မှာကျွန်တော်တို့ဆွေးနွေးပွဲပြုလုပ်သွားမှာဖြစ်ပါတယ်။ကျွန်တော်ကတော့တာလွန်ဆောင်ထပ်ပါမင်္ဂလာပါ DVB Debate Season ကနေကြိုဆိုပါရစေ။ဒီတစ်ပတ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့တရားမဝင်လောင်းစားတွေကိုဘယ်လိုတားဆီးမလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးမှာဖြစ်ပါရစေ။ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကင်းပြည်နယ်အစိုးရပြည်နယ်ဥပဒေချုပ်ကိုကျွန်တော်တို့ဖိတ်ကြားခဲ့ပါရစေ။ဒါပေမဲ့ဒီ Debate ဆွေးနွေးပွဲကိုလာရောက်ဖို့ညှင်းဆန်ခဲ့ပါရစေ။နောက်တစ်ခါကျွန်တော်တို့ပြည်နယ်ရဲတပ်ဖွဲ့ကိုလည်းကျွန်တော်တို့ဖိတ်ကြားခဲ့ပါရစေ။ပြည်နယ်ရဲတပ်ဖွဲ့ကလည်းလာရောက်ခြင်းမရှိပါဘူး။အလားတူပါပဲ။နေကြားဆောင်ရဲတပ်ဖွဲ့နေကြားဆောင်တပ်ဖွဲ့ကိုလည်းကျွန်တော်တို့ဖိတ်ကြားခဲ့ပါလေအလားတူပါပဲ KNU KNLA Peace Council ကိုလည်းဖိတ်ကြားခဲ့ပါလေဒါပေမဲ့တို့ဒီဆွေးနွေးပွဲမှာပါဝင်မှုညှင်းဆန်ခဲ့ပါတယ်အဲ့တော့အခုဒီဆွေးနွေးပွဲမှာကျွန်တော်တို့ဟိုဖိတ်ကြားထားတဲ့ကျွန်တော်တို့ဧည့်သည်တွေနဲ့မိတ်ဆက်ပေးကြပါတယ်အဲ့ဒါတော့အမျိုးသားလွတ်တော်ကိုယ်စားလှယ်မဲဆန္ဒနဲ့အမတ်နှစ်အဆက်နှစ်က Social Founder လွတ်လပ်မှုနဲ့အမျိုးသမီးတရားမျှတမှုမျိုးသမီးများကွန်ရက်ကဒေါ်နန်းဆန်းဝင်သွေးဒေတာဖွံ့ဖြိုးရေးဆိုင်ရာကွန်ရက်အမှုဆောင်ဒါရိုက်တာမန်းသိန်းစောဖလုံစဘောဒီမိုကရက်တစ်ပါတီဒုတိယဥက္ကဋ္ဌမားအောင်ပြည်စိုးလို့ဖြစ်ပါတယ်အားလုံးပဲမင်္ဂလာပါပထမဆုံးဆိုရှယ်ဖောင်ဝါကိုမိကျင်တာကဒီလောင်းစားလုပ်နေကြတာကဒီတနိုင်ငံလုံးပေါ့နော်တနိုင်ငံလုံးအခြေအနေတားမှာဒါပေမဲ့ကင်းပြည်နယ်ထဲမှာရောဒီလောင်းစားတွေကအပျော်လောင်းစားလားဒါမှမဟုတ်ဒီလိုမျိုးလူမှုဘဝကိုထိခိုက်တဲ့အထိလောင်းစားတွေလုပ်နေကြရလား2014တကောက်စင်းအရကျွန်တော်တို့မြန်မာနိုင်ငံရဲ့နိုင်ငံညာဆွေပြောင်းလုပ်သားတွေရဲ့ဟိုဒါတော့ဒီပိုင်းပေါ့လေဒါလောင်းကစားကြောင်းလေဒီပိုင်းလေးပိုင်းပါမယ်ကျွန်တော်တို့စာဝန်တွေအခြေအနေခက်ခဲကြောင်းလေနိုင်ငံညာရောက်ကြတာလည်းပါမယ်ကျွန်တော်ပြောချင်တာဆွေပြောင်းလုပ်သားရဲ့ရာခိုင်နှုန်းတော်တော်များများကကျွန်တော်တို့ဟိုရှမ်းပြည်နယ်ပထမဖြစ်ပြီးဒုတိယအများဆုံးကျွန်တော်တို့ကရင်ပြည်နယ်ဖြစ်တဲ့အတွက်လောင်းကစားရဲ့အကျိုးဆက်တွေလည်းအများကြီးပါဝင်တယ်လို့ကျွန်တော်တို့ယူဆပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆရာမဒေါ်နန်းဆန်းဆန်းဝင်းကိုမေးချင်တာကဒီကရင်ပြည်နယ်ထဲမှာဒီလောင်းစားရည်နဲ့လောင်းစားရည်အရန်ရှိတယ်လို့အားလုံးသိကြတယ်ပေါ့နော်အဲ့တော့အဲ့ထက်မှာရောဒီအမျိုးသမီးနဲ့ကလေးတွေကဘယ်လောက်ထိခိုက်မှုရှိလဲပြီးတော့အမျိုးသမီးနဲ့ကလေးတွေကဘယ်လောက်ပါဝင်နေလဲအဲ့လောင်းစားရည်မှာတရားမဝင်လောင်းကစားဆိုပေမဲ့တရားဝင်လုပ်နေကြတဲ့သဘောလို့ဖြစ်နေတော့ခါမှာအမျိုးသမီးတွေကဒီလောင်းစားရည် effect ကိုခံရတယ်ဘာကြောင့်ဆိုတော့ကိုယ့်အမျိုးသားတွေကိုယ့်သားသမီးတွေကဒါရီလုပ်တဲ့အခါကျရင်သူတို့လည်းခံရတာပဲပေါ့နော်ကိုယ့်ရဲ့မိသားစုစီးပွားရေးသူနဲ့ဆက်နွယ်တဲ့နော်ဟိုကဏ္ဍပေါင်းစုံကခံရတဲ့အခါမှာဒီလောင်းကစားကြီးကတော့ရိုက်ခတ်မှုအများကြီးရှိတယ်လို့ကျွန်မမြင်တယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆရာမန်းသိန်းစောကိုမေးချင်တာဒီလောင်းကစားကြောင့်မလို့လူတို့လူမှုဘဝအဲ့လိုမျိုးဒီထိခိုက်မှုရှိလဲဥပမာလူငယ်တွေရောအမျိုးသမီးတွေရောကျွန်တော်အနေနဲ့ကတော့ကျွန်တော်ပြောချင်တာပေါ့နော်အပိုင်းလေးတွေခွဲပြီးပြောချင်တယ်ပေါ့နံပါတ်1ကတော့ကျွန်တော်အမျိုးသမီးတွေကိုပြောချင်တယ်ကျွန်တော်တို့ရဲ့ဒီဘက်ကရင်ပြည်နယ်မှာဆိုလို့ရှိရင်ဒီလောင်းကစားကိစ္စနဲ့ပတ်သက်ပြီးတော့မှပေါ့နော်ဒီတရားဝင်ဥစားမိမိရဲ့အလုပ်ကံတစ်ခုအနေနဲ့လှုပ်လာတာကိုကျွန်တော်တို့မြင်ရတယ်အဲ့ဒီမှာဆိုရင်အစိုးဆုံးကတော့အမျိုးသမီးတွေရဲ့ပါဝင်ပတ်သက်မှုတိုင်းတာက99ရာခိုင်နှုန်းလောက်ကိုရှိနေတယ်နံပါတ်2ကကျတော့ကျွန်တော်လူငယ်တွေကိုပြောချင်တယ်ကျွန်တော်တို့ရဲ့လူမှုဖွံ့ဖြိုးရေးနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ရဲ့ဒီဘက်အုပ်ချုပ်ရေးလက်လမ်းမမီနိုင်သောနေရာလို့ပဲသုံးပါစို့အဲ့လိုနေရာဒေသမျိုးတွေမှာဆိုရင်အဆိုးဆုံးဖြစ်နေတယ်လူငယ်တွေဆိုလို့ရှိရင်လည်းပဲလောင်းကစားဝိုင်းတွေမှာပထမတော့အပျော်အနေနဲ့သွားတယ်ဒုတိယကျတော့အပျော်မဟုတ်တော့ဘဲနဲ့တကယ်ကိုသူတို့ရဲ့ရလိုမှုဆန္ဒတွေနဲ့တကယ်ကိုပဲလောင်းကစားထဲမှာပါဝင်ပြီးတော့လောက်ကင်လာတာကိုကျွန်တော်တို့လက်ရှိနေသားဒီကျွန်တော်တို့မြင်တွေ့နေရပါတယ်လို့ဆိုတော့ဒီလူငယ်တွေရောဟိုဘယ်လိုလောင်းစားမျိုးတွေနဲ့အဓိကဟိုဟာဖြစ်ကြလဲဒီကင်ပြည်နယ်ထဲမှာအမကျွန်တော်တို့ကရင်ပြည်နယ်ထဲမှာတော့လောင်းကစားအများစုကတော့ဒီပေါ့အန်စာရုံးကိုကျွေးခွက်ထဲထည့်ပြီးအုံနဲ့လှည့်ပြီးတော့မှလေးခွက်သူတို့ထိုးရတဲ့အနီတောင်မျိုးကတော့အခက်စားဆုံးအဲ့ဒါပြီးတော့နောက်တစ်ခုကကျတော့သူတို့အောင်ကလုံးလို့ခေါ်တဲ့တတဝါလေးတွေရဲ့ပုံစံလေးတွေနဲ့အန်စာရုံးလိုမျိုးဆွဲဆွဲချတဲ့ဟာမျိုးအဲ့ဒီနှစ်ခုတော့ကျွန်တော်တို့ကအများဆုံးမြင်တွေ့ရတယ်ပေါ့နော်အဲ့ဒါကြီးကအများနဲ့ဖြစ်နေရလားအဲ့ဒါကြီးကကျွန်တော်တို့ဒီသားတွေမှာဆိုလို့ရှိရင်တော့အလူတန်းပွဲကြီးမျိုးရှိပြီးဆိုလို့ရှိရင်တော့ဒီလောင်းကစားကအနောက်ကနေတွဲလျက်ပါလာတာရှိတယ်ပေါ့ရှင်းပြရရင်တော့ပထမအစိုးရဟောင်းလက်ထက်မှာဆိုရင်တော့9နှစ်တာလုံးကတော့အဲ့ဒါတွေရှိခဲ့တယ်။ဒီဘက်အစိုးရတက်တက်လာတဲ့အချိန်မှာတော့ဒါတွေလောလောဆယ်ကတော့ကျွန်တော်တို့ဒီဘက်ကြေးလက်ဒေသတွေအထိကတော့ရော့ပါသွားတာကိုတွေ့ရတယ်။ဒါပေမဲ့မကြာခင်2လပိုင်းနဲ့3လပိုင်းမှာတော့ခေါင်းတွေပြန်ထောင်လာပြီးတော့မှကြီးရွာတွေမှာသူတို့တွေကဒကိလုတ်တွေကိုပြန်လှည့်ပြီးတော့လှုပ်ဆောင်လာတာကိုကျွန်တော်တို့မြင်တွေ့နေရတယ်ပေါ့။အခုပြောတဲ့နေထိုင်ဆိုလို့ရှိရင်အမျိုးသမီးတွေကလည်း99ရာခိုင်နှုန်းပါဝင်ပတ်သက်နေတယ်။
လူငယ်တွေလည်းပါဝင်ပတ်သက်နေတယ်ကလေးတွေလည်းထိခိုက်နေတယ်ဒီလောက်အခြေအနေစိုးနေတဲ့ပုံစံမျိုးပေါ့နော်ဒါမျိုးတွေ့မြင်ရတာပေါ့အဲ့တော့ဘာကြောင့်လို့မထိမ့်သိမ့်နိုင်လဲဆရာမေးခွန်းကိုမဖြေခင်ကျွန်တော်ဆရာတစ်ချက်လောက်ပြန်မေးမယ်ကျွန်တော်တို့နိုင်ငံမှာတရားဝင်လောင်းကစားကိုရှိလို့လားကျွန်တော်အဲ့ဒါကိုမေးရတာကကြောင်းရှိပါတယ်ငြိမ်းချမ်းရေးမို့လို့အတွက်ဝင်လာတဲ့လူတွေရဲ့စာဝဏ်ကြီးရေးကိုကျွန်တော်စဉ်းစားတဲ့အခါမှာခင်ဗျားတို့ NCA တော့ထိုးပြီးပြီအဲငြိမ်းချမ်းကိစ္စကိုမဆွေးနွေးနိုင်ခင်ပေါ့ခင်ဗျားတို့နဲ့ခင်ဗျားတို့မိသားစုတွေရဲ့စာဝဏ်ကြီးရေးခင်ဗျားတို့ဘယ်လိုဖန်တီးကြမလဲကျွန်တော်မေးတယ်တို့မဖြေကြဘူးအဲ့တော့ကျွန်တော်တို့နည်းနည်းသိထားကြတာကကျွန်တော်တို့ရဲ့ငြိမ်းချမ်းရေးတပ်ဖွဲ့တွေကိုခုနမူရင်းစေဝါနဲ့ဖြည့်ရှင်းတာတို့အခုလောင်းစားဝိုင်းနဲ့လောင်းစားဝိုင်းတွေထောင်ပြီးတော့ဖြည့်ရှင်းခိုင်းတာတို့အဲ့ဒါတွေများရှိနေသလားပေါ့လေကျွန်တော်1996တော့မြောက်ဒီကိုတာဝန်နဲ့ရောက်ခဲ့တယ်မြောက်ဒီမြို့ထဲမှာအော်ဒီလို့ပြောကြတော့တလလုံးလုံးကျင်းပတယ်ခုနကသူသင်းစောပြောတဲ့ဟာတွေအစုံပါတယ်နောက်ပိုင်းကြမှသူသင်းစောထဲမှာတဲ့ဟိုတိုင်ဒီတိုင်နဲ့တစ်ချက်ပြောက်သွားတယ်ပြီးခဲ့တဲ့နှစ်လဝန်းကျင်လောက်တစ်ခေါက်ပြန်ရောက်သွားတယ်အဲ့ဒါကြီးဖြစ်လာပြန်ရောအဲ့ဒါပြင်ကိုမြောက်ဒီမြို့ထဲမှာကာစီနိုယုံကြီး၄ယုံလောက်ရှိတယ်နောက်ကုတ်ကူမှာရေကုတ်ကူမှာလည်းတည်ယုံလားနေယုံလားရှိတယ်။အဲ့ဒါတွေဟာခုနအကြောင်းပြချက်နဲ့ကိုရိုးရဲ့ဒီတိုင်းသားလည်းငကန်ဖွဲ့စည်းတဲ့စာဝုန်ကြီးရဲ့အတွက်များဖြည့်ရှင်းပေးနေသလားပေါ့။အဲ့ဒါလို့ဆိုလို့ရှိရင်ကျွန်တော်တို့ကအင်္ဂလိပ်ကတည်ယုံကိုဘိန်းနဲ့ဟိုမိုင်းတိုက်ပြီးတော့တိမ်သွင်းတိုက်ခိုက်ခဲ့ဒီလိုမျိုးကျွန်တော်တို့တိုင်းသားတွေရဲ့ယင်ထဲမှာခံစားနေရတယ်။ဒါမှလည်းတခြားဖက်မှာပြန်ကြည့်လို့ရှိရင်ဟိုလူဆိုတာကိုယ့်ရဲ့စိတ်ပါမှုမပါမှုကပို့ပြီးတော့အရေးကြီးမြတ်ထင်ပါတယ်။အဲ့တော့တို့ကိုယ်တိုင်မှာရောဒီလုပ်ငန်းကိုဟိုမလုတ်ချင်တဲ့ဆန္ဒရှိလို့ရှိရင်မလုတ်လို့ရတယ်မဟုတ်လားအဲ့တော့လုတ်ချင်တဲ့ဆန္ဒရှိလို့လုတ်နေတဲ့သဘောမတက်ရောက်နိုင်ဘူးလားအဲ့ဒီသဘောမရှိနိုင်ဘူးနှစ်ခုစလုံးယူဆနိုင်ပါတယ်ဘာလို့ဆိုတော့လူအမျိုးစုံရှိနေတာကိုအဲ့တော့အကြောင်းပြချက်တွေကတော့အများကြီးရှိတာပေါ့ဗျာအဲကိုယ့်ရဲ့မိသားစုကိုယ့်ရဲ့တပ်အတွက်ဘာညာပေါ့လေအဲ့လိုပိုင်းမျိုးခုနကလိုအဲ့ဒါနေပြီးတော့လူငယ်တွေအားအစမင်းလေးပါမျိုးသမီးတွေပါအကုန်လုံးပါလာတယ်ဆိုတဲ့အပိုင်းမျိုးကျွန်တော်အဲ့တော့အဲ့ဒါလေးတခုတော့ကျွန်တော်မြင်တယ်ဆရာ့ပြန်လှည့်ပေးချင်တာအခုဒီလောင်းစားတွေက NL ဆိုအပ်တဲ့လက်ထက်မှာပထမတော့ကနည်းနည်းလေးပျောက်သွားတယ်နောက်ကျတော့ပြန်ပြီးတော့ပေါ်လာတယ်အဲ့တော့အခုအစိုးရအသစ်အနေနဲ့ဒါအစိုးရအသစ်တော့မဟုတ်ဘူးဒါပေမဲ့လွတ်တော်အမတ်တယောက်အနေနဲ့ဒီအခြေအနေတွေမသိဘူးလားလောင်းစားလို့ကျွန်တော်တို့ပြောတဲ့ခါမှာကျွန်တော်တို့ကကျွန်တော်တို့ဥပဒေနဲ့ပဲကျွန်တော်ပြောမှာကျွန်တော်တို့ဥပဒေပြုတ်တဲ့ကိုယ်စားလှယ်တယောက်ဖြစ်တယ်လို့ကျွန်တော်ဒီပြည်သူလူထုကရွေးချယ်တင်မြှောက်လိုက်တဲ့ကိုယ်စားလှယ်တယောက်ဖြစ်တဲ့အတွက်ပြည်သူလူထုရဲ့အတန်အမြင်နဲ့နားထောင်နေတယ်ကျွန်တော်ပြောချင်တာကကျွန်တော်ပြည်သူလူထုကိုယ်စားလှယ်ဆိုပြည်သူလူထုအတွက်အကျိုးရှိမရှိကျွန်တော်အများကြီးစဉ်းစားတယ်ပြည်သူလူထုအတွက်အကျိုးဒီလောက်ရှိတယ်ဆိုပေမဲ့ကျွန်တော်တို့လှုပ်လိုက်တဲ့အချိန်မှာကင်တွေရတာအရင်နူးညံ့တယ်ဒီနေရာမှာကျွန်တော်တို့ကင်တွေတာနည်းနည်းနူးညံ့မှုကိုမရောက်ပဲနဲ့ထိတ်တိုက်တွေ့တာမျိုးတွေခါကြရင်ကျွန်တော်တို့ကကျွန်တော်တို့အတွက်အစိုးရအတွက်အကောင်းမွန်တဲ့စေနာနဲ့ဖြည့်ရှင်းတယ်ဆိုပေမဲ့လူထုတွေအတွက်ခက်ခဲတွေဖြစ်လာနိုင်တယ်တက်ဆိုင်ရာကြီးရွာအုပ်ချုပ်ကနေခုနကဟိုဖျားပွဲတွေမှာရှိတဲ့လောင်းကစားဒီလောင်းကစားတွေဥပဒေရသူတို့ဘာလားဘာလို့တရားဝင်တော့မဟုတ်ပြီမဲ့ဥပဒေရသူတို့ဘာခွင့်ပြုတယ်ဆိုတာတက်ဆိုင်ရာကြီးရွာအုပ်ချုပ်ကြီးကြီးရွာအုပ်ချုပ်ကြီးရမြို့နယ်အုပ်ချုပ်ကြီးရနေအစင်းစင်ခွင့်ပြုချက်တွေသူတို့ရခဲ့ကြတယ်ကျွန်တော်ပြောရကျွန်တော်တို့အစိုးရရဲ့လက်ပတ်နေတဲ့ရန်ရားကြီးတစ်ခုလုံးကဒီရန်ရားကြီးဒီအိမ်ကြီးကိုကျွန်တော်တို့တက်နေတဲ့ဒီအိမ်ကြီးကနှစ်ပေါင်း50နဲ့အထက်မှာနေနေရတဲ့ AOA ဟောင်းကြီးပါဒီ AOA ဟောင်းကြီးကအပေါက်တွေကြီးပါပဲတပေါက်ချင်းစီကျွန်တော်တို့ဖားပါလို့ပါတယ်ပြည်သူအစိုးရတက်ပြီးဆိုတာနဲ့ချက်ချင်းကျွန်တော်တို့ဓာတ်တွေလုံးဝပြောက်ရမယ်လို့ဆိုတော့ဟိုကတော့ကျွန်တော်တို့အားနေနိုင်ပါတယ်အဲ့တော့ဂျမဒေါ်ဆန်းဝင်ကိုပြန်ပြီးတော့လှည့်ပေးချင်ပါတယ်ခုနပြောသွားတဲ့အထက်မှာခုနလောင်းစားတွေကကြေးရွာအုပ်ချုပ်ရေးမှုတို့တက်ဆိုင်ရာရဲတပ်ဖွဲ့တွေတရားဝင်ခွင့်ပြုချက်တွေယူပြီးတော့မှအလုပ်လုပ်တာလို့ပြောတယ်ဟိုပြည်သူတွေရဲ့လိုအပ်ချက်ဆိုတာအများကြီးရှိနေတယ်ဒါကိုကျွန်တော်တို့ဆိုရအကုန်လုံးနိုင်ပါလားမလုံးနိုင်ရင်သူ့ရဲ့ agenda ဘယ်ကိုသွားမလဲပြည်သူရဲ့မူဝါဒတစ်ခုလုံးလိုက်တဲ့အခါမှာ policy ကိုကျွန်တော်တို့ကအောင်မြင်အောင်မလုပ်နိုင်ရင်ဒီအစိုးရညံ့တယ်လို့ကျွန်တော်တို့ကသတ်မှတ်ကြတာအဲ့တော့အခုကဆိုရညံ့တယ်လို့ပြောချင်တာကျွန်တော်ကဒါအစိုးရလည်းလိုအပ်တယ်လို့ကျွန်တော်ပြောချင်တာလေညံ့တယ်လို့ပြောချင်ပြောချင်ပါဘူးเนาะသူတို့လည်းစူးစမ်းနေကြတယ်လုံနေကြတယ်ဒါပေမဲ့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကများလုံးတဲ့အခါမှာကျွန်တော်တို့ကမပြည့်မြင်နိုင်ဘူးအဲ့ခါမှာကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့အကောင်းဆုံးအဖြစ်ကိုကျွန်တော်တို့စဉ်းစားဖို့လိုတယ်လို့ကျွန်တော်ထင်တယ်ဘာကြောင့်ဆိုလောင်းကစားဥပဒေဆိုလည်းထွက်လာပြီထွက်လာပြီဆိုရင်အရေးယူမှု action ယူဖို့ဘိုင်းကဘာလဲတရားဥပဒေစုံမှုလမ်းကြောင်းကိုကျွန်မသွားချင်ပါတယ်လို့နော်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာကိုလှည့်ပေးချင်ပါတယ်အခုဒီကင်းပြင်းနေမှာရောအဲ့လောင်းကစားနဲ့ပတ်သက်ပြီးတော့အရေးယူဆောင်ရွက်တဲ့အမှုတွေဘလောက်လောက်များလဲဆရာမေးတဲ့မေးခွန်းကကျွန်တော်တော်တော်ရည်စရာပဲလို့နော်ကင်းပြင်းနေမှာတော့လောင်းကစားနဲ့ပတ်သက်ပြီးရေးယူတဲ့မှုကတော့ကျွန်တော်သိရသလောက်ဆိုရင်တော့မရှိသလောက်ကိုနေတယ်ဘာကြောင့်လဲဥပမာကြေးရတရွာမှာလူပွဲတစ်ခုလုပ်တယ်အဲ့ဒီလူပွဲနဲ့ပတ်သက်ပြီးတော့မှနောက်ဆက်တွဲလိုက်လာမှာကလောင်းကစားဝိုင်းအဲ့ဒါဒီလောင်းကစားဝိုင်းဒီဌာနဆိုင်ရာအစဉ်အဆက်ရဲ့ခွင့်ပြုချက်
အတိပေးမှုတိုင်ပင်ဆွေးနွေးမှုမပါဘဲနဲ့ဒီရွာမှာလောင်းကစားဝိုင်းလာဖြိုးထုံးစံမရှိဘူးဆရာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာမအောင်ပြီဆိုတွင်တွင်ကြဲကြဲဖြစ်နေတဲ့အမှုတွေမရှိဘူးသက်ဆိုင်ရာတွေကခွင့်ပြုချက်တွေပေးနေရဆိုတော့ဆရာတို့နိုင်ငံရေးပါတီနဲ့ကြောင်းဒါတွေထောက်မပြဘူးလားအခုဆရာတို့ဖိတ်လိုက်တဲ့တည်းမှာခုနအစိုးရဖွဲ့လည်းပါတယ်ရဲလည်းပါတယ် PC ကလည်းပါတယ်မလာကြဘူးသေးသေးကလေးနည်းနည်းကလေးစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်ဒီလိုပွဲမျိုးမှာသူတို့လာလို့သူတို့တက်ဘာမှအကျိုးမရောက်ဘူးလို့ကျွန်တော်ထင်တယ်အဲ့တော့သူတို့တွေကပေါင်များပတ်သက်နေသလားပေါ့နော်ဟာကျွန်တော်တို့ကတော့တိတိကျကျကြီးဟိုဝင်မသိတော့စိတ်ထဲမှာမှန်းပြီးတော့ကြည့်တာပေါ့လေအဲ့လိုနေထားမျိုးနဲ့အဲကျွန်တော်ဆိုလို့ရှိရင်ဘောလုံးဘွဲတော်ဝါသနာပါတယ်ဘောလုံးဝါသနာဘောလုံးလောင်းသေးလားဆရာမရလောင်းလောင်းသေးလားအေးအဲ့ဒါပြောမလို့ဘလုံးဘွဲတော်ဝါသနာပါတော့ဘလုံးဘွဲတဘွဲကြည့်နေနေလေးလောင်းမနေလေးစိတ်ထဲကနေဟိုနေတာကိုအဲ့တော့တလမှာဘလုံးဘွဲစိတ်မထွက်တော့ဘာဖြစ်လို့လဲမေးကြည့်တဲ့ခါကျတော့ဟာရဲချင်းမပြေးနိုင်လို့တဲ့အဲ့လိုနေဖြစ်နေဆိုတဲ့ခါကျတော့ဒါရဲတွေမှာလဲကျွန်တော်သားသမီးတွေမိတ်ဆွေအများကြီးရှိပါတယ်သူတို့လဲဘာမှကျွန်တော်မပြောလို့ပါဘူးเนาะသူတို့ကဒီလိုပောင်ဝင်ပတ်သက်မှုရှိတဲ့ခါမှာကျွန်တော်တို့နိုင်ငံပါတီတွေအနေနဲ့ကတော့အဲထောက်ပြပါတယ်အဲကျွန်တော်ဆိုရင်တော့ဟိုသာနည်းနည်းပါရေးတယ်ဆိုတော့ဒီဆောင်းပါလေးပါလေးနေနဲ့ကျွန်တော်ထောက်ပြတာရှိပါတယ်ပြောလဲပြောပါတယ်သို့သောရေးဦးဆောင်ရွက်မှုပိုင်းမှာအားနည်းပြီးတော့မရှိသလောက်ဖြစ်နေပါတယ်လို့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ Facebook ကနေပြီးတော့မေးထားတဲ့မင်းကုန်းလေးတစ်ခုရှိပါတယ်မင်းခန်းသားဆိုတဲ့အကောင့်ပိုင်ရှင်ကမေးထားတာပါလောင်းကစားသူမှာအပြစ်ရှိလားလောင်းကစားဝိုင်းတီထောင်သူမှာအပြစ်ရှိသလားနှစ်ယောက်စလုံးအပြစ်ရှိရင်အပြစ်မဖြစ်အောင်တရားဝင်ခွင့်ပြုလိုက်လို့မရဘူးလားတဲ့မေးထားပါတယ်ဆိုတော့ကျောင်းရယ်ဖြည့်ပေးဖို့ပြောကြပါလေဥပဒေရတော့တရားဝင်ခွင့်ပြုတယ်ဆိုတာတော့မရှိဘူးမဲ့ဟို तू ကလှုပ်ထုံလုံးနည်းတွေရှိတယ်ဥမာကျွန်တော်တို့ရွာတရမှာဖျားပွဲတွေလှုပ်တယ်ခုနကကျွန်တော်တို့ဘာတွေတွေ့တယ်ဆိုကန်ဆမ်မဲလက်မှတ်တွေကန်ဆမ်မဲတွေလက်မှတ်တွေကကြာတော့ तू လှုပ်ထုံလုံးနည်းနဲ့ညီ तू တင်ဒါတရားဝင်ခွင့်ပြုတဲ့ပုံစံမျိုးကတော့ခွင့်ပြုချက်ပြန်ပေးတော့ကန်ဆမ်မဲလက်မှတ်ရမုံငွေတစ်ခုအတွက်ဒီရမုံငွေအတွက်ဒါတွေလှုပ်ရပါတယ်ဆိုတော့ရွေချက်နဲ့လှုပ်တာဒါကဥပဒေရတရားဝင်ခွင့်ပြုတာရှိပါတယ်ဒါပေမဲ့ဟိုတခြားလောင်းကစားပြောတာမဟုတ်ဘူးအဲ့ဒီတချို့လောင်းကစားတွေပေါ့နော်သူကဥပဒေရခွင့်ပြုတဲ့လောင်းကစားတွေလောင်းခွင့်ပြုလို့ရနိုင်တဲ့အပိုင်းတွေရှိတယ်ခွင့်ပြုလို့မရနိုင်တဲ့အပိုင်းတွေအများကြီးရှိပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ DBB ဒီဘက်ကနေပြီးတော့တရားဝင်လောင်းကစားတွေဘယ်လိုတားဆီးမလဲဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ video report လောက်ထားတာရှိပါတယ်အဲ့ဒါကိုကြည့်အောင်ပါလောင်းကစားဟာအပျော်သဘောကနေဆွဲဆွဲလန်းလန်းဖြစ်လာတဲ့အခါစီဘွားပြက်ယုံမကအကျင့်စာရိတ်တာကိုပြက်ပြားနိုင်ပါတယ်ရုံရောက်ကက်ရောက်ယာသက်မှုတွေကိုလည်းလောင်းကစားရဲ့နောက်ဆက်တွဲအဖြစ်တွေ့ရပါတယ်မြန်မာနိုင်ငံမှာအိမ်တိုင်းစီနီးပါးနှလုံးထီးချဲထီးနဲ့မကင်းသလိုအထူးသဖြင့်လူငယ်တွေကြားမှာဘောလုံးပွဲလောင်းကစားကိုယူယူမူမူဖြစ်ကြပါတယ်ဒါပေမဲ့တစ်လုံးနှလုံးသုံးလုံးယောဂါလို့ခေါ်ကြတဲ့ချဲထီးဘောလုံးတို့ကိုထိထိရောက်ရောက်မတားဆီးနိုင်ပါဘူးဒီလိုဖြစ်ရတာအောက်ခြေတရားဥပဒေစိုးမိုးရေးဝန်ထမ်းတွေကလိုင်းကြီးယူပြီးမသိကြအောင်စောင့်ထားတာကတကြောင်တစ်ချက်ဖြစ်ပါတယ်။နေဆက်ဒေသတွေမှာသာကျယ်ပြန့်ခဲ့တဲ့အကျွေစစ်နဲ့ကစားရတဲ့လောင်းကစားနည်းတွေဟာအခုဆိုရင်မြန်မာနိုင်ငံရဲ့မြို့ကြီးတွေပေါ်မှာနေရာတော်တော်ရနေပါပြီ။စီးပွားရေးမကောင်းတဲ့ပြည်သူလူထုဟာဒီလောင်းကစားတန်တရားတွေကနေအခုအချိန်ထိရုံမထွက်နိုင်ကြသေးပဲရှိနေတာပါ။ဒါတွေကိုတိတိယောက်ယောက်အရေးယူဖို့နဲ့တကယ်ပပျောက်သွားအောင်လက်တွေဘလို့လှုပ်ဆောင်ကြမလဲဆိုတာတော့တနစ်ကျော်တက်တန်းရှိသွားပြီဖြစ်တဲ့အစိုးရအနေနဲ့လဲထက်သွင်းစဉ်းစားစရာစိန်ခေါ်ချက်တစ်ခုဖြစ်နေပါဗျာ